ုတ်အတွက်အကျိုးရှိတယ်နံပါတ်တစ်ခုကိုပြောင်းကြည့်လိုက်တာကိုယ်အတွက်ယုံကြည်ယုံကြည်သလောက်အကျိုးရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ယုံကြည်တဲ့သူတွေအတွက်ကျွန်တော်ဒီစကားကိုတောင်းပန်ပါတယ်ဒါတော့ကျွန်တော်အနေနဲ့ပေါ့နော်ဒီလိုမျိုးကို public နဲ့ပြောရတဲ့နေရာလို့နေရာမျိုးပါကျွန်တော်ခက်ခဲပါတယ်ဆိုတော့ကျွန်တော်အားကိုကျွန်တော်ပြောချင်ဘူးပြ။ဘာဖြစ်လို့လဲဆိုတော့ဟိုကိုခက်ခဲတယ်ဆိုတော့ကိုလည်းခက်ခဲတယ်ဆိုတော့အားကြီးရှိနိုင်တယ်ဒီလား။ဒါယူကျွန်တော်ကဟိုကျွန်တော်တို့ခက်ခဲပါတယ်ဘယ်လိုလုပ်ရပါလဲပါကျွန်တော်ဒီလို public နဲ့ပြောရတဲ့နေရာလို့နေရာမျိုးပါကျွန်တော်အားတော့ခက်ခဲတခုအနေနဲ့ပြောပြချင်တော့ဘယ်သူမှဆိုဒီကာလခက်ခဲကြတယ်ကိုကခက်ခဲတယ်ဆိုတော့ဒါပေမဲ့ကိုလည်းခက်ခဲတယ်အားရှိနေတယ်တထားကိုကျွန်တော်တို့ကပြန်ကြည့်ရတယ်အားကြောင့်ကျွန်တော်သူများနည်းလူပဲကျွန်တော်အခက်ခဲချို့လည်းရင်ဆိုင်ခဲ့ရပါတယ်ဒါပေမဲ့ကိုယ့်တဲ့ဆိုင်ခက်ခဲတဲ့လူတွေအများကြီးရှိနေတဲ့အတွက်တော့ကြောင်းနေတော့တခုတော့ရှိရပါတော့ career မပြောက်တော့ဘူး career မပြောက်တော့ဆိုတာအခုကျွန်တော်တို့ဒီကာလမှာကျွန်တော်တို့များကိုယ့်ရဲ့ career ကနေပြီးတော့ဟိုကြောင်းနေသွားတာရှိတယ်ဟိုဒီအလုပ်ကနေပြီးတော့တခြားကိုကြောင်းလိုက်ရတာရှိတယ်အဲ့လိုတော့ဖြစ်သွားတယ်ကျွန်တော်ဒီဒီအလုပ်မှာကျွန်တော်အလုပ်ကိုပဲကျွန်တော်ဆက်ပြီးလုပ်ခွင့်ရတယ်အဲ့လိုရှိတယ်ဒါတော့ဒီကာလမှာကျွန်တော်တိုက်ဆိုင်ကြမယ်ဆရာမကြီးတော်နန်းရွှေနဲ့တော်ဘုံမှာကိုကျွန်တော်ကန်ခွင့်ရတယ်ကျွန်တော်တို့ကကန်ကောင်းမှုတွေရှိလာတယ်လို့ကျွန်တော်ခံစားလို့ရတယ်ဒါလည်းတခုတော့ရှိရပါတော့ကျွန်တော်မြန်မာစကားမှာရှိရပါတော့ဟိုကန်ကိုယုံကြည်ဆုံးပုံနဲ့ဘူးဆိုတာတော့ရှိတာပါကိုယ့်ရဲ့ဒီပုံမှာယုံကြည်မှုကိုယ့်ရဲ့ဘာသာရေးလို့မဒါတွေလည်းအများကြီးပါပါကျွန်တော်တော့အဲ့လိုတိုက်ဆိုင်မှုလို့လွယ်လွယ်မပြောလိုက်ချင်ဘာဖြစ်လို့လဲဆိုတော့ဟိုဆရာမကြီးရဲ့ live ထဲမှာကျွန်တော်ဝင်ပြောခဲ့တယ်ဝင်နေခဲ့တဲ့စကားတွေထဲမှာဟိုတိုက်ဆိုင်တာလည်းပုံတဲ့အကြောင်းအများကြီးပါလုံခဲ့စတဲ့လူကကျွန်တော်ဘာဖြစ်ခဲ့တယ်လို့သူမသိနိုင်ဘူးဒါပေမဲ့ကျွန်တော်နံပါတ်ကိုကြည့်ပြီးတော့သူပြောနိုင်တယ်ဒါတွေကတော့ကျွန်တော်တိုက်ဆိုင်မှုဆိုပြီးတော့ကောင်းနေအောင်ခဲ့ဆွဲမိခဲ့ပြီ။ဆရာမကြီးကကျွန်တော်ကိုဒီနံပါတ်အခုကျွန်တော်နောက်ဆုံးကင်နံပါတ်ကိုလက်ဆောင်ပေးတဲ့အချိန်မှာသူကျွန်တော်ကို Telegram မှာလည်းကျွန်တော်ပြောတယ်။ဆရာအတွက်သူကဆရာမကြီးကကျွန်တော်ဆရာလို့ပြန်ခေါ်တယ်။ဆရာအတွက်အရန်တင့်တော်တဲ့နံပါတ်တစ်ခုကျွန်တော်ခက်ရှာလာတာရပါပြီတဲ့။ဘယ်လိုဒီအကျိုးပေးမလဲဆိုတာကျောင်းကပြောတော့ဘူးတဲ့အရန်ဝမ်းသာတယ်ဒီနံပါတ်ကိုဆရာကပေးခွင့်ရတာဝမ်းသာတယ်တဲ့ဆရာဒီနံပါတ်ရဲ့အကျိုးတွေဆရာကိုလည်းသိရပါလိမ့်မယ်တဲ့ဆိုပြီးတော့ကျွန်တော်ဝမ်းသာအားရနဲ့လက်ဆောင်ပို့ပေးခဲ့တယ်ကျွန်တော်ယုံယုံကြည်ကြည်ပဲဟန်ဆက်တစ်လုံးနဲ့ကြောင်းထည့်ပြီးတော့အဲ့ဒီနံပါတ်ကိုကျွန်တော်ယုံယုံကြည်ကြည်ခံခဲ့တယ်ခံပြီးနောက်တစ်နေ့မှပဲပထမဆုံးစဝင်လာတဲ့ဒီအဲ့ဒီနံပါတ်နဲ့ပထမဆုံးစပြောပြတဲ့ဖုန်းကောကကျွန်တော်ကိုကံကောင်းခြင်းတွေယူလာပြီးခဲ့တယ်လို့ကျွန်တော်ခံစားလို့ရတယ်။အဲဒီအချိန်ကနေစပြီးတော့ကျွန်တော်ဒီနေ့အဲဒီနံပါတ်ကိုပဲကျွန်တော်ဆွတ်ဆွတ်မင်းမင်းဆက်ပြီးတော့တော့လား။အလန်ကြီးလို့တော့မဟုတ်ဘူးဗျာ။သူကဘယ်လိုပြောမလဲ။အဲဒီအချိန်ကဆရာမကြီးပြောတာသူကဟိုကံကောင်းခြင်းမကောင်းခြင်းတွေအပြင်ကိုယ့်ရဲ့စိတ်နေစိတ်ထားဘယ်လိုဆိုတာဟိုပြောခဲ့တော့။ငါလောက်တာမှန်တယ်ဆိုတဲ့စိတ်ရှိနေနေတယ်အဲဒီနံပါတ်ကိုထားတဲ့သူကတဲ့။ကျွန်တော်အရင်ကတော့2ပိုင်းနဲ့စားရပုံလို့ပါအဲ့ဒီနံပါတ်ကင်ထားရဆိုငါလုတာအမှန်နဲ့ဆိုရဲစိတ်ရှိနေလိမ့်မယ်တဲ့ဟိုသူများပြောတာတွေသိနားမထောင်ဘူးကိုလုံးချင်တာလုတ်မယ်ဆိုရဲစိတ်မျိုးရှိနေတတ်တယ်တဲ့တကယ်ပဲအဲ့ဒီအချိန်ကကျွန်တော်အဲ့ဒီစိတ်တွေလုတ်ခဲ့အောင်ဆိုတော့မှန်တယ်ပေါ့ဟုတ်များကတော့ကျွန်တော်စိတ်ထဲမှာမအောင်မြင်ဘူးလို့မခံစားရအောင်များကတော့ကျွန်တော်စိတ်ထဲမှာဟိုဝေဖန်ခံခဲ့ရတယ်ဒါပေမဲ့အောင်မြင်တယ်လို့ခံစားရဒီကတော့လေကျွန်တော်ကတော့ဟိုဆရာမကြီးတို့နန်းရွှေလင်းနဲ့ပတ်သက်လို့ကျွန်တော်ယုံကြည်တယ်အခုဒီအင်တာဗျူးကိုကြည့်နေတဲ့နေရာမှာကျွန်တော်ယုံကြည်တယ်လို့ထပ်တူယုံကြည်တယ်သူလည်းရှိကောင်းရှိတယ်သို့မဟုတ်အမယုံပါဘူးပွာဆိုတဲ့လူမျိုးလည်းရှိနိုင်တယ်ဒါပေမဲ့ဒါကတော့ဟိုကြည့်ရှုသူရဲ့ကိုယ်ပိုင်လွတ်လပ်ခွင့်ကိုယ်ပိုင်ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ကျွန်တော်ဘာမှမပြောဘူးမယုံတဲ့သူတော့ကျွန်တော်မပြောလို့ယုံကြည်တဲ့သူမျိုးဆိုလို့ရှိရင်တော့တိုက်တော့ပါလေကျွန်တော်တို့အပြင်မှာလက်ရှိဟိုရေဆန်တက္ကသိုလ်ကပါလေခုလက်ရှိဟိုဘလော့အဖြစ်မတောင်းကြော်တယ်ဆိုတော့ဒီဟာဒီမှာနံပါတ်ဆားရတယ်ပါတယ်အဖြစ်ရှိတယ်နံပါတ်ဖူးလာတယ်ပါတယ်ယူထားပြီးတော့ကိုင်တာမျိုးတွေဆိုလို့ချင်းနံပါတ်ကိုသိတက်တယ်နံပါတ်လက်ပြီးကိုင်တာရှိလာဆိုတော့
အဲ့လိုမျိုးတဲ့စာရင်တော့ကို့အတွက်အကျိုးရှိတဲ့နံပါတ်တစ်ခုကိုရောင်းကြည့်လိုက်တာကို့အတွက်ယုံကြည်ရုံကြီးတလို့အကျိုးရှိတယ်လို့ကျွန်တော်ပြောချင်ပါတယ်ယုံကြည်တဲ့သူတွေအတွက်ကျွန်တော်ဒီစကားကိုတောင်းပန်ပါတယ်